ကျွန်တော်မွေးနေ့မှာအမှတ်တရအနေနဲ့ဝယ်မယ်လို့လည်းမထင်ဘူးပေါ့နော်လာဝယ်တယ်ကျွန်တော်မနေ့ကမှဝယ်လာတဲ့ဗီဒီယိုလေးဒီမနေ့ကမှပဲဒီမနေ့မှပဲမွေးနေ့မှာစမ်းသုံးတာလေးပဲရှိတယ်ကျွန်တော်ဘာမှမတော့အများကြီးဈေးလျှော့ပေးလိုက်တယ်အခုကျွန်တော်စီမှာဒီကျွန်တော်နဲ့အခုအကြောင်းဝယ်လောက်ရတာဘယ်လိုနေလဲကောင်းတယ်စင်ပြေလားဂတိတည်ရနော်ကျွန်တော်မွေးနေ့မှာအမှတ်တရအနေနဲ့ဝယ်မယ်လို့လည်းမထင်ဘူးပေါ့နော်လာဝယ်တယ်ကျွန်တော်မနေ့ကမှဝယ်လာတဲ့ဗီဒီယိုလေးဒီမနေ့ကမှပဲဒီမနေ့မှပဲမွေးနေ့မှာစမ်းသုံးတာလေးပဲရှိတယ်ကျွန်တော်ဘာမှမတော့အများကြီးဈေးလျှော့ပေးလိုက်တယ်အစင်စီရောအဲ့တော့ကိုယ်ကတော့မသိပဲတဲ့အခုကျွန်တော်ရဲ့ style တိုင်းပေါ့နော်ဂတိတည်တယ်အကြောင်းဝယ်လောက်တာကားကောင်းပဲရောက်နေအခုကျွန်တော်စီမှာဒီကျွန်တော်နဲ့အခုအကြောင်းဝယ်လောက်ရတာဘယ်လိုနေလဲကောင်းတယ် စင်ပြေလားဂတိတည်ရနော်အကုန်လုံးစသားရလုပ်ပေးတယ်အဲ့လိုကျေးဇူးတင်ပါတယ်ကားတွေဝယ်မယ်ရောင်းမယ်ဆိုရင်ကျွန်တော် link ခရင်ရှိပါတယ်ဗျာနော်တတာ